I need to recharge my phone. ဖုန်းအားသွင်းဖို့လိုနေတယ် I need to recharge my phone. ဖုန်းအားသွင်းဖို့လိုနေတယ် She looks younger than her age. သူကအရွယ်တန်တယ် She looks younger than her age. သူကအရွယ်တန်တယ် You look as pretty as before. You look as pretty as before. နေအရင်လိုပဲလှပါသေးတယ် You look as pretty as before. He looks older than his age. သူကရုပ်ရည်နေနော်အသက်ရှိတာအထက်ကိုကြီးရဲလို့ထင်ရတယ် He looks older than his age. သူရုပ်ရည်နေနော်ရှင်ရင်ဆွဲအသက်ထက်ကြီးတယ်လို့ထင်ရတယ် She is photogenic. သူဓာတ်ပုံစားတယ်ဓာတ်ပုံထဲမှာပိုပြီးတော့လှတယ် She is photogenic. သူဓာတ်ပုံစားတယ်ဓာတ်ပုံထဲမှာပိုပြီးတော့လှတယ် Please don't interrupt when I'm talking. ငါစကားပြောနေတော့မှဖြတ်ပြီးတော့မပြောပါနဲ့ Please don't interrupt when I'm talking. ငါစကားပြောနေတော့မှဖြတ်ပြီးတော့မပြောပါနဲ့ The toilet is occupied. အိမ်သားထဲမှာလူရှိတယ် The toilet is occupied. အိမ်သားထဲမှာလူရှိတယ် Sorry to disturb you when you're busy. မင်းအလုပ်များနေတော့နှောက်ယှက်ရတာအားနာပါတယ် Sorry to disturb you when you're busy. မင်းအလုပ်များနေတော့နှောက်ယှက်ရတာအားနာပါတယ် Please hear me out. ငါပြောတာကိုလည်းစောင့်အောင်နားထောင်ပါအောင် Please hear me out. ငါပြောတာကိုလည်းစောင့်အောင်နားထောင်ပါအောင် Can you speak up? နည်းနည်းကြဲကြဲပြောပါမကြားလို့ Can you speak up? နည်းနည်းကြဲကြဲပြောပါမကြားလို့ It's too good to be true. ကြားရတဲ့တဲ့ကကောင်းလုံးလို့ဟုတ်ပါမလား It's too good to be true. ကြားရတဲ့တဲ့ကကောင်းလုံးလို့ဟုတ်ပါမလား The car is out of gas. ကားမှာစီကုန်သွားပြီ The car is out of gas. ကားမှာစီကုန်သွားပြီ I don't compete with anyone. I don't ငါဘယ်သူနဲ့မှမပြိုင်ဆိုင်ပါဘူး compete with anyone. ငါဘယ်သူနဲ့မှမပြိုင်ဆိုင်ပါဘူး You need to calm down. စိတ်လျှော့ပါဒေါသမထွက်ပါနဲ့ You need to calm down. စိတ်လျှော့ပါဒေါသမထွက်ပါနဲ့ Grasp all, lose all. လောဘကြီးလွန်းရင်ဘာမှမရဘူး Grasp all, lose all. လောဘကြီးလွန်းရင်ဘာမှမရဘူး Can we reschedule the appointment? ချိန်ထားတဲ့အချိန်စရာလေးပြန်ပြင်လို့ရမလား Can we reschedule the appointment? ချိန်ထားတဲ့အချိန်စရာလေးပြန်ပြင်လို့ရမလား We should postpone the meeting. အစည်းအဝေးကိုအချိန်နောက်ဆုတ်တဲ့နဲ့နော် We should postpone the meeting. အစည်းအဝေးကိုအချိန်နောက်ဆုတ်တဲ့နဲ့နော် She is a bookworm. သူကစာကြဘူး She is a bookworm. သူကစာကြဘူး He is an avid Facebook user. သူက Facebook အရန်ကိုသုံးနေသူ He is an avid Facebook user. သူက Facebook အရန်ကိုသုံးနေသူ I almost lost my temper. ငါဒေါသထွက်ဖို့တည်တည်လေးပဲလို့တော့တာစိတ်ကိုအချိန်မီထိလိုက်နိုင်လို့ပေါ့
I almost lost my temper. ငါဒေါသထွက်ဖို့တည်တည်လေးပဲလို့တော့တာစိတ်ကိုအချိန်မီထိလိုက်နိုင်လို့ပေါ့ Keep your cool. စိတ်ကိုထိမှာဒေါသမပြပါနဲ့ Keep your cool. စိတ်ကိုထိမှာဒေါသမပြပါနဲ့ Don't lose your temper while driving. ကားမောင်းနေတော့မှဒေါသမထွက်နဲ့ Don't lose your temper while driving. ကားမောင်းနေတော့မှဒေါသမထွက်နဲ့ She's good-tempered. သူဟာစိတ်ကောင်းရှိတယ် She's good-tempered. သူဟာစိတ်ကောင်းရှိတယ် He's bad-tempered when he's hungry. သူဟာဗိုက်စာပြီဆိုရင်တော့ဒေါသထွက်တတ်တယ် He's bad-tempered when he's hungry. သူဟာဗိုက်စာပြီဆိုရင်တော့ဒေါသထွက်တတ်တယ် Not too bad. တိတ်မစိုးပါဘူး Not too bad. တိတ်မစိုးပါဘူး Would I lie to you? မင်းကငါလိန်ပြောပါမလား Would I lie to you? မင်းကငါလိန်ပြောပါမလား How is the business? စီးပွားရေးဘယ်လိုနေလဲ How is the business? စီးပွားရေးဘယ်လိုနေလဲ No one is above the law. ဥပဒေရဲ့အထက်မှာမည်သူမျှမရှိ No one is above the law. ဥပဒေရဲ့အထက်မှာမည်သူမျှမရှိ Treat everyone equally. လူတိုင်းကိုတာရုံညီမျှဆက်ဆံပါ Treat everyone equally. လူတိုင်းကိုတာရုံညီမျှဆက်ဆံပါ I abide by the law. ငါဥပဒေကိုလိုက်နာပါတယ် I abide by the law. ငါဥပဒေကိုလိုက်နာပါတယ် Keep quiet in the library. စာကြည့်လိုက်ထဲမှာတိတ်တိတ်နေပါ Keep quiet in the library. စာကြည့်လိုက်ထဲမှာတိတ်တိတ်နေပါ It is against the law. ဒါဥပဒေနဲ့ဆန့်ကျင်နေတယ် It is against the law. ဒါဥပဒေနဲ့ဆန့်ကျင်နေတယ် Things are looking up. အခြေအနေတွေပိုကောင်းလာပါပြီ Things are looking up. အခြေအနေတွေပိုကောင်းလာပါပြီ What should I do next? ငါဘာဆက်လုပ်ရမလဲ What should I do next? ငါဘာဆက်လုပ်ရမလဲ I get tired of eating the same food every day. နေတိုင်းဒါပဲစားရတာညင်းငွေလာပြီ I get tired of eating the same food every day. နေတိုင်းဒါပဲစားရတာညင်းငွေလာပြီ If I were in your place, I wouldn't do so. ငါသာမင်းနေရာမှာဆိုရင်အဲ့လိုလုံးမှာမဟုတ်ဘူး If I were in your place, I wouldn't do so. ငါသာမင်းနေရာမှာဆိုရင်အဲ့လိုလုံးမှာမဟုတ်ဘူး He is a bright student. သူဟာစာတော်တဲ့ကျောင်းသား He is a bright student. သူဟာစာတော်တဲ့ကျောင်းသား He is a slow learner. သူစာသိမ့်မလိုက်နိုင်ဘူး He is a slow learner. သူစာသိမ့်မလိုက်နိုင်ဘူး Strong tea keeps me awake. လက်ဖက်ရည်ကြာကြာတောက်ရင်အိပ်မပျော်တတ်ဘူး Strong tea keeps me awake. လက်ဖက်ရည်ကြာကြာတောက်ရင်အိပ်မပျော်တတ်ဘူး This tea is too sweet to drink. ဒီလက်ဖက်ရည်လည်းတောက်ရမှာခြုံလုံးလိုက်တာ This tea is too sweet to drink. ဒီလက်ဖက်ရည်လည်းတောက်ရမှာခြုံလုံးလိုက်တာ I prefer tea to coffee. ကော်ဖီထက်လက်ဖက်ရည်ကိုပိုကြိုက်တယ်လေ
I prefer tea to coffee. ကော်ဖီထက်လက်ဖက်ရည်ကိုပိုကြိုက်တယ်လေ The restaurant was packed with people. စားတောက်ဆိုင်ကလူပြည့်ကျက်နေတယ် The restaurant was packed with people. စားတောက်ဆိုင်ကလူပြည့်ကျက်နေတယ် I prefer Chinese food to Japanese food. ဂျပန်အစားအစာထက်တရုတ်အစားအစာကိုပိုပြီးတော့ကြိုက်တယ် I prefer Chinese food to Japanese food. ဂျပန်အစားအစာထက်တရုတ်အစားအစာကိုပိုပြီးတော့ကြိုက်တယ် Thai food is quite spicy. ထိုင်းအစားအစာတွေကဆက်တယ် Thai food is quite spicy. ထိုင်းအစားအစာတွေကဆက်တယ် The food was yummy, but it's a bit pricey. အစားအသောက်ကောင်းပေမဲ့ဈေးနည်းနည်းများနေတယ် The food was yummy, but it's a bit pricey. အစားအသောက်ကောင်းပေမဲ့ဈေးနည်းနည်းများနေတယ် I have spent all of the money. ငါပတ်စံတွေအကုန်သုံးလိုက်ပြီ I have spent all of the money. ငါပတ်စံတွေအကုန်သုံးလိုက်ပြီ How much did this car cost you? မင်းဒီကားကိုဘယ်လောက်ပေးလိုက်ရလဲ How much did this car cost you? မင်းဒီကားကိုဘယ်လောက်ပေးလိုက်ရလဲ The student dozed off while the teacher was teaching. ဆရာစာသင်နေတော့ကျောင်းသားအိမ်ငိုက်သွားတယ် The student dozed off while the teacher was teaching. ဆရာစာသင်နေတော့ကျောင်းသားအိမ်ငိုက်သွားတယ် Go and tidy up your bedroom. မင်းရဲ့အိမ်ခန်းကိုတတ်တတ်ရရသွားလို့ Go and tidy up your bedroom. မင်းရဲ့အိမ်ခန်းကိုတတ်တတ်ရရသွားလို့ The kitchen is in a mess. မိဖို့ကြောင့်ကရှုပ်ပွားနေတာပဲ The kitchen is in a mess. မိဖို့ကြောင့်ကရှုပ်ပွားနေတာပဲ Can you tone down the music? မင်းတချင်းတိုးတိုးဖွင့်လို့ရမလား Can you tone down the music? မင်းတချင်းတိုးတိုးဖွင့်လို့ရမလား Switch off the TV if no one is watching. ဘယ်သူမှကြည့်မနေရင် TV ကိုပိတ်လိုက်ပါ Switch off the TV if no one is watching. ဘယ်သူမှကြည့်မနေရင် TV ကိုပိတ်လိုက်ပါ Is it a waste of time to use Facebook? Facebook သုံးခြင်းဟာအချိန်ဖြုံးတာလား Is it a waste of time to use Facebook? Facebook သုံးခြင်းဟာအချိန်ဖြုံးတာလား I work out in the gym 4 days a week. ငါအားကစားရုံမှာတပတ်ကို4ရက်လေ့ကျင့်နေ I work out in the gym 4 days a week. ငါအားကစားရုံမှာတပတ်ကို4ရက်လေ့ကျင့်နေ I eat healthy food. ကျန်းမာရေးနဲ့ညီတဲ့အစားအစာကိုစားတယ် I eat healthy food. ကျန်းမာရေးနဲ့ညီတဲ့အစားအစာကိုစားတယ် She is running a temperature. သူကိုယ်ရေတော်တော်ပူနေတာဖျားနေလို့တော်တော်ပူနေတယ် She is running a temperature. သူကိုယ်ရေတော်တော်ပူနေတာဖျားနေလို့တော်တော်ပူနေတယ် He is having a fever. သူဖျားနေတယ် He is having a fever. သူဖျားနေတယ် Don't drink and drive. မူးရင်မမောင်းနဲ့တောက်ပြီးရင်ကားမမောင်းနဲ့ Don't drink and drive. မူးရင်မမောင်းနဲ့တောက်ပြီးရင်ကားမမောင်းနဲ့ Give priority to the elderly. တက်ကြီးရွယ်အိုတွေကိုဦးစားပေးပါ Give priority to the elderly. တက်ကြီးရွယ်အိုတွေကိုဦးစားပေးပါ I hate noisy TV commercials.
ဆူညံတဲ့ TV ကြော်ညာတွေကိုမုန်းလိုက်တာ I hate noisy TV commercials. ဆူညံတဲ့ TV ကြော်ညာတွေကိုမုန်းလိုက်တာ My car had a flat tire. ကားဘိန်းပေါက်သွားလို့ My car had a flat tire. ကားဘိန်းပေါက်သွားလို့ My car broke down on the way. လမ်းမှာကျွန်တော်ကားပြတ်သွားလို့ My car broke down on the way. လမ်းမှာကျွန်တော်ကားပြတ်သွားလို့ He is a sweet talker. သူဟာအပြောချိုတဲ့သူချိုချိုတာတာပြောတတ်တဲ့သူ He is a sweet talker. သူဟာအပြောချိုတဲ့သူချိုချိုတာတာပြောတတ်တဲ့သူ He does not mince words. သူဟာစကားအတုံးလိုက်တက်လိုက်ပြောတတ်တဲ့သူမညာမတာပြောတတ်တဲ့သူဖဲ့တတ်တဲ့သူ He does not mince words. သူဟာစကားအတုံးလိုက်တက်လိုက်ပြောတတ်တဲ့သူမညာမတာပြောတတ်တဲ့သူဖဲ့တတ်တဲ့သူ Have you lost anything? တခုခုပျောက်သွားလို့လား Have you lost anything? တခုခုပျောက်သွားလို့လား What are you looking for? မင်းပါရှာနေရလေ What are you looking for? မင်းပါရှာနေရလေ I found what I had lost. ငါပျောက်သွားတာကိုပြန်ရှာတွေ့ပြီ I found what I had lost. ငါပျောက်သွားတာကိုပြန်ရှာတွေ့ပြီ He is a high school dropout. သူအထက်တန်းကျောင်းတော်ပြီးအောင်မတက်ခဲ့ဘူး10တန်းနောက်မှမအောင်ဘူး He is a high school dropout. သူအထက်တန်းကျောင်းတော်ပြီးအောင်မတက်ခဲ့ဘူး10တန်းနောက်မှမအောင်ဘူး He dropped out of school. သူကျောင်းထွက်လိုက်တယ်ပြီးအောင်မတက်ခဲ့ဘူး He dropped out of school. သူကျောင်းထွက်လိုက်တယ်ပြီးအောင်မတက်ခဲ့ဘူး He was expelled from school. သူကျောင်းထုတ်ခံခဲ့ရတယ် He was expelled from school. သူကျောင်းထုတ်ခံခဲ့ရတယ် He graduated from the university last year. သူမနေ့ကကျောင်းပေးပြီးတော့ဘွဲရတယ်လေ He graduated from the university last year. သူမနေ့ကကျောင်းပေးပြီးတော့ဘွဲရတယ်လေ He is quite mature for his young age. သူကအသက်ငယ်ပေမဲ့ရင့်ကျက်တယ် He is quite mature for his young age. သူကအသက်ငယ်ပေမဲ့ရင့်ကျက်တယ် Don't pamper your children too much. ကလေးတွေကိုအရင်အလိုမလိုက်ပါနဲ့ Don't pamper your children too much. ကလေးတွေကိုအရင်အလိုမလိုက်ပါနဲ့ He is a spoiled child. သူကအလိုလိုက်ခံထားလို့ပျက်စီးနေတဲ့ကလေး He is a spoiled child. သူကအလိုလိုက်ခံထားလို့ပျက်စီးနေတဲ့ဒီကနေ့အကြောင်းအရာကိုကြိုက်နေတတ်တယ်ဆိုရင်လေ like and share လေးနဲ့အားပေးသွားကြပါအောင်ရှင် subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးမယ်ဆိုရင်တော့အချိန်နဲ့တပြေးညီသိရှိခန်းစားနားဆင်နိုင်မှာပါကျေးဇူးပါရှင်